ရှင်ကုန်ကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့အင်းအားကန်ရေပြင်တန်ရှင်ရဲ့ဆောင်ရွက်မှုများဒုတိယမြို့တော်ဝန်ကြီးစုစစ်ဆေးဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရှန်ကုန်မြို့တော်စီမင်းသားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညီညီဦးဆောင်ကကော်မတီဝင်များသက်ဆိုင်ရာတာဝန်ရှိသူများလိုက်ပါလျက်လက်ရှိလက်ငါးရဲ့နက်နက်စေနိုင်ကမယံကုန်မြို့နယ်ဆေးရက်ွယ်အင်းအားရိ
Limyapi, gave me a drinchy ye mom ya, say you shinin' jay. Say you yashi ye mom ya, the bawa mules are below tene. Can set the shell, mem ya, can you shinin' jay, saw your name ua, tissue se sebi, loa dimya, maja, pizzi, saw your pillow, tia barishin. Tidringo, mommy mounted, jodu tatuga, people tarabe, piparishin.